င်ရကံမောင်လမ်းလျှောက်တဲ့ချိန်မှာဖျက်ယူခံခဲ့ရတဲ့ပသိမ်ထီးတွေကိုပြန်လည်တက်ဆင်ပြီးစီးပြီးဖြစ်တယ်လို့သိရပါတယ်။ရန်ကုန်မြို့အင်ရကံမောင်မှာပြုလုပ်တဲ့လမ်းလျှောက်တဲ့ချိန်မှာအလားတက်ဆင်ထားတဲ့ပသိမ်ထီးတွေကိုအေပီလ15ရက်နေ့တကြံအကြက်နစ်နေ့လယ်ပိုင်းကလာရောက်ရေကစားသူအချို့ကဖျက်ဆီးမှုတွေဖြစ်ပေါ်ခဲ့တာဖြစ်ပါတယ်။အဲ့ဒီလိုဖျက်ဆီးခံခဲ့ရတဲ့ထီးတွေအစားပသိမ်ထီးအစ်တတွေကိုအေပီလ15ရက်နေ့ညပိုင်းကတာဝန်ရှိသူတွေကပြန်လည်တက်ဆင်ပေးခဲ့တာဖြစ်ပါတယ်။တကြံအကြက်နစ်နေ့လယ်ပိုင်းကလာရောက်ရေကစားသူလူ30ခန့်ကပသိမ်ထီးတွေကိုဖြုတ်ယူကဖျက်ဆီးမှုတွေယူဆောင်သွားမှုတွေဖြစ်ပေါ်ခဲ့တာဖြစ်ပါတယ်။အဲဒီနောက်မှာတော့ညပိုင်းမှာရန်ကုန်မြို့တော်ဝန်မှလာရောက်ကြည့်ရှုခဲ့ပြီးတာဝန်ရှိသူတွေကထီးအစ်တတွေကိုပြန်လည်တက်ဆင်ပေးခဲ့တာဖြစ်ပါတယ်။